ပြူဤတာယာပွားဤပါဝင်သောတင်္ခါရကံကြီးအတန်သွင်းရုပ်ပြဇလံအပိုင်းနှစ်ဟမ်ဒါချောင်းမှာဘာရင်းနင်းမိလဲမသိဘူးပြဇံသားမမီကြည့်မယ်အမလေးဝါမလေးနားလိုက်တာချီးရချီးရပါလားမလုံးရလာစမ်းလာစမ်းဒီမှာဘာလို့ချီးရလဲလာပြီမမလေးသမင်းစားကန်ဘက်မှကြားနေရတော့အတန်တွေကြောင့်သူကွန်ပျူတာရှေ့မှာထကာအတန်လာရတော့ပြေးကြည့်သည်ဘာတွေဖြစ်နေကြတာလဲမောင်ရမပြောချင်တော့ဘူးလူချီမှာလူချီအစ်စ်သူတချက်စဉ်းစားမိသလိုအိမ်နာဘက်သွား၍ကြည့်လိုက်တော့အခါဖီဖီကကုတ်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 နဲ့ထွက်လာသည်ထမင်းစားကနားမှာတားလေးချေးတက်နေမိကုန်တယ်အဲ့ဒါဖီမဟုတ်လားဟုတ်ဟုတ်ဟုတ်ပါတယ်တားရဲ့အဖေချောင်းတွေတခုခုဆိုရင်မထိနိုင်မဲအခုလိုဖြစ်သွားတာအာဖီတို့ကလည်းနည်းနည်းပါပါထိအောင်မှာပေါ့လူလာထပ်ပို့၍မာထာနေသည့်သူ့အတန်ကြောင့်အဖေဖြစ်သူဘာကြီးဘွားစက်ခနဲတုံသွားကသူ့ကိုမဝေ့မယဲမော့ကြည့်သည်အဖေဟိုကဘာမှပြောမနေနဲ့တော့နောက်တစ်ခါမထိနိုင်ဘူးဆိုရင်အဖေအဲ့လိုဖြစ်လို့ကတော့နောက်ဖေးမှအဖေထိုးပြီးနေရဖို့ပဲရှိတော့တယ်ထိုးညကဘာကြီးဘွားညစာမစားဖြစ်တော့သလိုအဲ့ရွေလည်းမပြောတော့တိုက်ပေးရှိညာမုတ်စိတ်ပင်ကြီးထမတကော့ကော့အောင်မြင်နေသောနှက်မိသားကိုနားဆွင့်ရင်အတွေးအာယုံတို့သူ့အလိုလိုဖြန့်ကျက်လွင်မြောသွားသည်တောင်းမွေ့မွေ့ပြီးချင်းမိတွင်ထဲ၌ပင်ဇနီးတဲ့ဆုံးမသွားသည့်အတွက်ဘာကြီးဘွားတေးလူမျောပါရုံးငံငရဘုံကိုတတိယသည်ဟဲ့သားဘွားကြီးရဲ့အဲ့ထမင်းကိုထားပြီးခလေးတွင်နှုတ်မုတ်တာမြန်သွားဝယ်စမ်းပါဟဲ့ဒီမှာခလေးကနှုတ်စာနေပြီကျန်တာအမေတာဝန်ထားဟာအမေတယောက်တည်းထမင်းတစ်ဖက်ခလေးတစ်ဖက်နဲ့ရပါတယ်သားရဲ့တော်ကြအလုံးနောက်ကြလို့တားကိုပြောနေဦးမယ်မိခင်အိုကြီးနဲ့သားငယ်ကိုစိတ်မချနိုင်တော့လေတနေ့ရှာစားတနေ့စားရသည့်ဘဝမျိုးတာယာပွားကြီးမတတ်တာတော့ပဲလှုပ်သွားခဲ့ရသည်အမေကြောင်ရင်ပေါ်မှာနှုတ်မတထုတ်တင်ထားခဲ့တယ်ရင်ရရဆူပြီးသားဓာဘူးထဲမှာအေးပါသားရဲ့စိတ်ချလက်ချတာသွားစမ်းပါကဲတော်တော်တို့ခဏဖြုတ်မယ်ဟဲ့ထမင်းစားကြည်နေလေထမင်းစားကြည်နားကိုင်းကေဒီကသူ့ထမင်းကြိုက်ဖွင့်ဒီကိုအကဲခတ်တယ်လို့ညလုံးဝှေ့ကြည့်သည်ဟဲ့နေဟင်းမပါလောက်လားပွားကြီးအေးဟာမနောက်ကသားကိစ္စလုံနေရတာဟင်းချဖို့တော့မမှီလိုက်ဘူးနေမှလည်းဒုက္ခပဲဒုက္ခလို့တော့မပြောပါနဲ့ဟာ။ตาလေးအတွက်ငါဘာမဆိုလှုပ်ပြီးနိုင်ပါလေ။ตาကိုပြောတာမဟုတ်ပါဘူးဟဲ့။နင်ကလေ။ညော့ညော့ငါဆရာဟင်းယူစာ။ညနေပန်းအလုတ်စင်းသောအခါမှလက်ပြံမနှက်စာตาအတွက်နှုတ်မဝယ်ဖို့တခါတတိယသည်။အင်းတရက်စာတရက်ဝယ်နိုင်ဖို့တော့အနိုင်နိုင်စဉ်းစားနေရတယ်မရှိလို့မလှလို့မရှိမှတော့ဘယ်လိုလုပ်လို့လဲဟမ်အစိုးနဲ့အကောင်ဒွန်တွဲနေရလာတော့မသိသူကန်ဆိုးစွာခလုတ်တိုက်လေသည်အောင်မလီးပြပြန်ထမီပြုသူ့ရှိနိုင်ပတ်စံအိတ်ခေါက်လေးတစ်လုံးကျနေတာတွေ့ရသည်ခွင့်ကြည့်တော့အပါ
dollar ni tangga tahu jono. Ini ledo, panu ledo, tu wanda muka, ini muka, panti bah tahu di sugerega, belau tiaw wanda doa digo, alam kaman cina di. Hmm, tu leca kamera pare, apa lu luar ni? Cacing saudara, ini mah phone tahu ye, bayi salai di. Hello, atau lu thana apa lah? Okay, mesi bahsen. Okay, jono taya bayi bah, lain ni jono basa ini telung kau ya thapa le. Ini mah, dora tahun na thong jorang, papa le kamyah. Tu leca kamera Robert lu ye thapi. Iyalah, ama ngaza kono, papa le kamyah. Okay. Jemaru si ma, puli chane sura si barisih. Eria ni cungnya biar metabola. Oh, wah jenop jodin ali. Tota sih luya ganaga. Tuda tachen tabola tangsu jenoba. Tachen ame ya, sih lan cami badi sura tachen ma. Sih?